မန်ချက်စတာယူနိုက်တက်နောက်ခံကစားသမားဟောင်းဖာရီနန်ကနီးပြမော်ရင်ဟိုအနေနဲ့အသင်းရဲ့အထောင်တိုက်စစ်နေရာအတွက်ဘယ်ဂျီယံတိုက်စစ်မှုလူကာကူထက်လူငယ်တိုက်စစ်မှုရက်ရှ်ဖို့ကိုပုံမှုအခွင့်အရေးပေးတင်တယ်လို့တိုက်တွန်းပြောကြားခဲ့ပါတယ်အင်္ဂလန်လူငယ်ကစားသမားမာကတ်ရက်ဖို့ရဲ့အသက်အရွယ်ဟာပွဲထွက်ခွင့်ရဖို့တင့်တော်တဲ့အသက်အရွယ်ဖြစ်တယ်လို့ပင်နိုင်တိုက်စစ်မှုလူကာကူရဲ့ခြေစွမ်းကြာဆင်းနေမှုတွေကလည်းရက်ဖို့အတွက်အခွင့်အရေးဖြစ်လာနိုင်တယ်လို့ယူနိုက်တက်အသင်းခေါင်းဆောင်ဟောင်းကမှတ်ချက်ပေးခဲ့တာဖြစ်ပါတယ်။အင်္ဂလန်တိုက်စစ်မှုရဲ့ခြေစွမ်းနဲ့ပတ်သက်ပြီးဖာရီနန်ကမာကတ်ကရင်းချက်ဖို့လူနေသေးတာမှန်ပါတယ်။ဒါပေမဲ့သူ့မှာထူးခဲ့တဲ့ပါရမီရှိတယ်။မော်ရီဟိုအနေနဲ့သူ့ကိုအခွင့်အရေးပို့ပြီးပေးသင့်နေပါပြီ။မာကတ်ရဲ့အသက်အရွယ်ခြေစွမ်းအရာအရန်ခုံမှထိုင်နေရရင်လူတိုင်းစိတ်ပြတ်ကြမှာပဲလို့ပြောကြခဲ့ပါတယ်ဆက်လက်ပြီးတော့ဖာရီနန်ကလူကာကူနဲ့ပတ်သက်ပြီးတော့လေလူကာကူရဲ့သွင်းကုန်းမှတ်တမ်းတွေကိုခင်ဗျားတို့လည်းမြင်ပါပါလက်ရှိမှာလည်းသူကအသင်းအတွက်ကောင်းကောင်းကစားပေးနေတာပဲဒါပေမဲ့အကောင်းဆုံးအသင်းအတွက်ဆိုရင်တော့ဒီထက်ပိုပြီးကြိုးစားဖို့လိုမယ်ဒီအချိန်မှာလူကာကူအပေါ်ထားခဲ့တဲ့ယုံကြည်မှုတွေရိုက်လဲကုန်ကြပြီးဒါကတခြားကစားသမားတွေကိုပါထိခိုက်စေနိုင်တယ်လို့ဆိုခဲ့ပါတယ်ယူနိုက်တက်နီးပြမော်ရင်ဟိုကဘုံမောင်းတဲ့ပွဲအတွက်လူစင်းမှာလူကာကူကိုထည့်သွင်းခဲ့ခြင်းမရှိခဲ့ပေမဲ့ရက်ရှ်ဖို့ကိုတော့လူစားဝင်ကစားသမားအနေနဲ့ကစားစေခဲ့ပါတယ်အသက်22နှစ်အရွယ်ယူနိုက်တက်တိုက်စစ်မှုရက်ရှ်ဖို့ဟာဘုံမောင်းကိုအနိုင်ရခဲ့မင်းညကပွဲမှာအသင်းအတွက်အရေးပါတဲ့အနိုင်ကိုတကူကိုသွင်းယူပေးနိုင်ခဲ့ပါတယ်